သူ့နာမည်ကကိုစိန်တင်ရန်ကုန်ပြည်ဆိုင်ဥယျာဉ်မှာတော့မွေလမ်းမဲဆရာကိုစိန်တင်ရဲ့လို့လူသိများလာပါတယ်သူ့ကိုသူမွေဘယ်နှခါအခိုက်ခံခဲ့ရတယ်ဆိုတာမမှတ်မိပေမဲ့လို့တနေရာထဲမှာကိုပဲအခါ20လောက်မွေကြိုက်ခံရတဲ့ဒဏ်ရာတွေကအထင်းသားနေပါအခုသူနဲ့အတူကစားနေတာကတော့အစိတ်အင်မတန်ပြင်းတဲ့မွေရောက်ဖြစ်ပါတယ်မြန်မာနိုင်ငံမှာမွေရောက်တစ်မျိုးတည်းကကြိုက်လို့တစ်နှစ်ကိုရာချီပြီးလူတွေတေဆုံနေရတာပါဒါပေမဲ့ကိုစိန်တင်ကတော့သူ့ကိုမှထိုးထားတဲ့မွေသေးတွေကြောင့်မွေစိုးတွေအနေရကကာကွယ်ပြီးသားဖြစ်တယ်လို့ယုံကြည်နေပါတယ်ဒီတက်တူးတွေဆိုရင်ဒါမြန်မာနီးမြမအနေပေါ်ဆက်တာရှေ့တမစင်အတိုင်းပေါ်ဆက်တာမွေစည်းတွေပေါ့တပုံလုံးမှာထူတာလားဒါဒီမွေစည်းတွေမှာပါရေးပါလဲဆိုရင်မွေမျိုးစုံရဲ့အစိတ်တွေပါတယ်တော်နေမော့နောက်ပြီးတော့ဦးလေးတို့ဒီမြမတိုင်းစေးခေါ်မှာပေါ့နော်မြမတိုင်းစေးမှာပါတယ်တိမစ်တိဥနော်ကမုံရှေ့တမစင်တိုင်းဒီလိုဟာနေပေါ့နော်တို့နေမော့မက်ဒီဆင်ပေါ့နော်အဲဒါလေးနဲ့ဒီကိုခန္ဓာလေးကိုထိုးထည့်တာလားပေါ့မွေလမ်းမဲဆရာကိုစိန်တင့်လူလူတိုင်းဟာမွေအန်ဒီယကိုကြိုတင်ကာကွယ်တာမျိုးမလုပ်နိုင်ပါဘူးဒါကြောင့်လဲ2011ခုနှစ်တနစ်ထက်စီးရင်တွေအရမြန်မာနိုင်ငံမှာလူပေါင်း 8,000 ကျော်လောက်မွေကြိုက်ခံခဲ့ရတယ်လို့ကျန်းမာရေးဌာနကထုတ်ပြန်ထားပါတယ်။ဒီထက်က 800 ခန့်လုံးကျော်ဟာတေဆုံးခဲ့ရပါတယ်။ဒီစီးရင်စရာတွေအရကိုပဲမြန်မာနိုင်ငံမှာမွေကြောင့်တေဆုံးမှုအနေအထားဟာမြင့်မားနေစေဖြစ်ပါတယ်။တေဆုံးရတဲ့ဖြစ်ရပ်တွေကိုသုံးသပ်ကြည့်တဲ့အခါမြန်မာနိုင်ငံမှာကျေးလက်ကျန်းမာရေးဆောင်ရှောက်မှုလုပ်ငန်းတွေဟာအင်မတန်မှကိုပဲနေပါသလိုကျေးလက်နေပြည်သူအများစုဟာလေယာကိုင်းကျွန်းလုပ်ငန်းနဲ့အသက်မွေးကြသူတွေကအများစုဖြစ်တာကြောင့်လို့သုံးသပ်ကြပါတယ်။အစိတ်မရှိတဲ့မွေပဲကြိုက်ကြိုက်အစိတ်ရှိတဲ့မွေပဲကြိုက်ကြိုက်အကြိုက်ခံရရင်တော့ပထမဆုံးနာကျင်မှုကိုခံစားရပါတယ်။မွေအဆွဲကြောင့်အကြိုက်ခံရတဲ့နေရာကသွေးထွက်မယ်အစင်မသိရင်အဲ့ဒီနေရာကနေမေးခိုင်ဖို့ဝင်လာမယ်အစိတ်ပြင်းတဲ့မွေအကြိုက်ခံရရင်တော့9မိနစ်အတွင်းမှာပဲအကြိုက်ခံရတဲ့နေရာဟာရောင်ရမ်းနာကျင်မှုကိုခံစားရပါတယ်။ပူနေဖြစ်သွားတာ။ပူနေဖြစ်သွားပြီလို့ဆိုလဲဆိုတော့ချက်ချင်းမနာဘူးပုံနဲ့ဆိုဩဘာပြားများတုတ်လိုက်တာမလှည့်ကြည့်တာပြားမဟုတ်မွေဝေးဖြစ်ကြိုက်တဲ့မွေအမျိုးစားမွေဆွေရဲ့အတိတ်အင်းနဲ့အကြိုက်ခံရတဲ့နေရာပေါ်မူတည်ပြီးအစိတ်ပြတ်နတ်မှုဟာအနှင်းနဲ့အမြန်ပဲကွာခြားပါတယ်အုံနောက်နဲ့လက်ပင်ဝင်းကျင်အကြိုက်ခံရရင်တော့နှလုံးကိုအစိတ်ရောက်တာပူမြန်တာမှုအန်ဒီရေပူကြီးလာပါတယ်ကျွန်တော်မွေကြိုက်ယောဂမှာဒါကျွန်တော်တို့ဟိုတစ်ခုတည်းနဲ့အကောင်းဆုံးနည်းလမ်းပေါ့နော်အကောင်းဆုံးနည်းလမ်းကတော့သူတက်ဆိုင်ရာမူစိတ်ထည်စိတ်ကိုအချိန်ပြီးထိုးနှံပေးခြင်းဖြစ်ပါတယ်မြန်မာနိုင်ငံမှာမွေမျိုးစား150လောက်ရှိပြီးအဲ့ဒီထဲက40လောက်ကအစိတ်ပြင်းတဲ့မွေတွေဖြစ်ပါတယ်။ဒီထဲကတောင်လေသမားတွေအကြိုက်ခံရဆုံးကတော့မွေပွေးနဲ့မွေရောက်ဖြစ်ပါတယ်။တစ်နှစ်ကိုမွေကြိုက်ခံရသူ 8,000 ကျော်ရဲ့82ရာခိုင်နှုန်းဟာမပွေးနဲ့မွေဟောက်အကြိုက်ခံရတာပါ။မွေပွေးကြိုက်လို့အစိတ်တက်ရင်တော့သွေးခဲမှုများမယ်၊နှလုံးသွေးလေပတ်တာကိုပိုပြီးထိခိုက်စေမယ်၊အဆိုင်လမ်းကြောင်းမှာသွေးယိုစီးတတ်တာမျိုးအစိတ်ပြန့်တာမြန်ပါတယ်။ခနာအတွင်းမှာပဲစီးတဲ့မှာသွေးပါလာပြီးကြောက်ကက်ကိုပျက်စီးစေတာမို့အသက်အန္တရာယ်ကိုထိခိုက်စေပါတယ်။မွေဟောက်ကက်ရင်တော့အုံနောက်နဲ့အာဝန်ကြောကိုပိုပြီးထိခိုက်စေပါတယ်။ခန္ဓာကိုယ်တစ်ခုလုံးထုံကျင်နေပြီးအာယုံခံစားမှုမရှိတော့တဲ့လက္ခဏာကိုပြပါမယ်။ပြင်းထန်ရင်တော့အာဝန်ကြောတွေပျက်စီးကြွက်သားတွေအားရော်လာပြီးအသက်ရှူမဝဖြစ်ကအသက်ကိုအန္တရာယ်ပေးတော့တာပါပဲ။မြန်မာနိုင်ငံကလူအများစုကမွေလမ်းမဲဆရာကိုစိန်တင်လို့မွေအန္တရာယ်ကိုရိုးရာမွေစည်းတွေနဲ့ရုံုံကြီးကြီးကြိုတင်ကာဝေရာမျိုးလှုပ်ထားသူကအင်မတန်ကိုပဲနှိပါလှပါတယ်။ဒါကြောင့်မွေကြိုက်ခံရပြီဆိုတာနဲ့ရှေဦးတူနာပြူနီးနဲ့ကြိုတင်ကုသပြီးအနည်းဆုံးကစံမာရီဌာနတစ်ခုကိုအရောက်သွားပြီးမွေစိတ်ဖြည့်စည်းကိုထိုးအသက်အန္တရာယ်ကိုကာဝေဖို့ကအရေးအကြီးဆုံးဖြစ်ပါတယ်ခင်ဗျာ။